ตีช่องในเราสิถ่ายแยกเอ๊ะช่องของแต่ละโรงเรียนฮะช่องในเราสิเป็นได้แต่เนเน่เป็นซาเลยอ่ะอ๋อเสียยินในบักที่ละครที่ร้านย่องเนี่ยคงลบไปได้เลยအဲ့ဒါကိုဆိုလို့ရှိရင်တော်တော်လေးဆင်ပြေတာဟုတ်လားရှင်ပြန်ပြတာ6000တောင်ရှိပြီပေါ့6000တင်းရတော့တင်းတင်းပဲရှိသေးတယ်အရင်ကတော့အစာရင်တော့ကအောင်လို့စာရင်နဲ့ဟိုပါပြတာပေါ့တမဟုတ်ပါမနေတိုင်းတိုင်းနဲ့ဒီဒီသားလောင်းရဲ့ဒီတော့တိုင်းမှာကြောက်ရှိတယ်လေးရက်ဒီမှာဆက်ဆိုပြီးတော့တမဟုတ်လုံးလိုက်ကြည့်ပြဆိုရင်ဒါမှမကြိုက်တော့ဘူးအောင်လို့တမဟုတ်တိုင်းကြီးမှာကြောက်တယ်တော့ပေါ့အရှင်ပြန်ပွင့်နိုင်မယ်လေးမိတ်မောင်ပြဟုတ်ပါလေအင်္ဂလာစာတာအင်္ဂလာစာတာပမာတရင်တော့လေ320ပေါ့อ๋อประมาณเลยอ่ะเอ๊ะดากระมะแบ่หมู่เนี่ยแหละเปียชิบิดาอ๋อชิบิดาชิบิดาขึ้นในโยคะเวทนานี่ไม่หมองครับเต็มเนี่ยมาจอกเลยอ่ะเต็มเนี่ยมาจอกเลยสาไอ้มาเลยๆกว่าเลยครับครับชิยะและญาติเอ๊ะเลยครับโหญีจิโอเน้นลงเนี่ยญีจิอสูรได้อย่างนั้นกูก็เล้เนี่ยมาไล่ช่องอ่ะไอ้นี่เนี่ยอ๋ออะไรขึ้นอ่ะอ๋อครับกูมาจะเข้าเปียกันเนาะโดยเล่นเฉยๆว่าครับครับญาไอ้ดออชิบะญาจิ้งดอบ่รู้จิ้งอ่ะซินดีเลยโมเล่ญาเอ๊ะซิบะละละอ๋อล่ะอะยินโนก็บ่รู้จิ้งอ่ะโหအာရင်တော့ခေါင်းလေးသုံးလေးလုံးလဲအဲ့လိုထပ်ပြီးတော့ညတေးရုံးတော့ကိုလင်းသေးတယ်အဲ့လိုလင်းရတာကြိုးနိုင်ရင်လည်းမရပြီးတော့လေ။ဩခေါင်းသုံးလေးလုံးထပ်ပြီးတော့ပဲချိန်ရတယ်။ဒီလိုကြီးအဲ့လိုချိန်ရနည်းနည်းတော့ဒီကအသက်ရှူလို့မရအောင်ပြင်ဆင်ရှူရတာ။ဩတင်ပါဗျာတင်ပါ။ဒီလိုဆင်ပြေးတာ။တင်ပါဆုံးကန်ကြွားတော့ဗျ။အခုလည်းအဆင်ပြေတယ်။တပိတ်တွေပါရွယ်နိုင်တာလေ။ဒီနည်းနည်းတော့ဒါကြီးကအေးအေးပြင်တာမခံနိုင်ဘူး။မလွယ်နိုင်ဘူးပေါ့နော်အသက်ရှူချက်ပြီးတော့လုံးဝမှရှောက်လို့ရှောက်လို့ဘလို့နေလဲမရခဲ့ဘူး။မရဘူးထိုင်နေတာလည်းအဲ့လိုနေလို့မရဘူး။တင်ပါဗျာ။ဒီမှာအစ်တော်လေးစားတော့တယ်စားတော့ပြန်ဘာမှစားလို့မရအောင်နည်းနည်းလေးစားတာနဲ့လေးလေးချက်နည်းနည်းလေးစားတာနဲ့လေးလေးနဲ့တိုက်ကြည့်ရအောင်လို့ပြန်တမပါအခုဒီမှာအရှင်ပြဘယ်နှချင်းရှိပြီလဲဗျာခုကြတော့အဆင်ပြေဟုတ်ဒီမှာကုတာဘယ်နှချင်းရှိပြီလဲအရှင်တစ်ပတ်တစ်ချိန်ပါဗျာဒါနဲ့ဆိုနှစ်ချိန်ပေါ့တစ်ချိန်နဲ့နေပဲတော့အဆင်ပြေသွားတာပေါ့တော့အဆင်ပြေပြီအလုံးကြီးရော့ရော့ပါဒါပေမဲ့အခြေလေးကတော့နည်းနည်းကျန်နည်းနည်းတော့ကျန်သေးတာပေါ့တမပါတမတမအလုံးကြီးကလည်းရော့ရော့ကောင်းတယ်မီးတွေပါကြည့်လို့ရတယ်အရင်တော့အထက်လိုက်ရော့မရဘူးဒီလိုကြည့်ဆက်လုံးတွေဆိုကောင်းလို့ကြည့်ကြလားอ๋อยาได้ไปทานได้ยาได้ครับซุ้มพุ้งโนเหรออ่ะอาเซียนปีละซุ้มพุ้งโนแล้วอาเซียนปีละซุ้มกัดจ้วงโนแล้วอาเซียนปีละโอ้น้องไม่อยากได้เลยเต็มๆๆๆแต่อย่างนั้นสั่นเนาะอายีอายีก้าวล่ะพี่เนาะซุ้มพุ้งน่ะแล้วอาเซียนปีละพี่ซุ้มกัดจ้วงแล้วอาเซียนมาจิ้งโนแล้วอาเซียนปีละพี่ล้างช่องล่ะแล้วอาเซียนปีละพี่ยีโนอาเซียนปีละပြောတာล้างတော့ไม่ช่องနိုင်ဘူးလို့ပြောแกเนาะဟုတ်လားครับเมื่อตัวเองเนี่ยเล้တော့ไม่รู้เนี่ยไอ้หนูอยู่มามาเปียมามาก้าวหน้าเลยดูดิเห็นว่าแล้วมันเลยเนี่ยตกๆไปมามาครับชิเปียอู้ตะเฉิงตะคาเนี่ยเนี่ยไปตีตาอีตุ๊ดะก้าวมุ่นละในอนิทาบ่มาอ๋อยินแน่มาบลูปิติผิดอ่ะโหเปียย่อดาบ่ย่อดาบ่เสียดูดาเปียเออเต็มมาเต็มมาจีดีเล่นกันมาเต็มมาเปียตะบี้รอแทนจ้อยยอกพี่รอมายงจีเนี่ยกุตุเปกุตามุขันอยู่แล้วเปียตะบี้รออะแมตะวันตาปิติผิดอ่ะบาเลยเปียเสียรอชิเปียตะฉิจ้ํามาบาดิเปียย่ะบาเลยเปียย่ะเลยปุ๊งย่ะย่ะครับผมนูว่าถ้าบาเปียวๆกาบราชี้ทาพี่รอကြတယ်ဗျကာရရှိထားပြီးတော့မှဖရာတရားတန်ကစသည်ပေါ့နော်ကာရရှိထားပြီးတော့မှဒါကိုလုတ်တယ်ပေါ့နော်ချိုးကလည်းအများရတယ်ခုမရတယ်ဒါအဲ့ဒါအရင်လုံးရတယ်ဟောချိုးကြောက်လည်းဒါကိုရဟန်းတန်ကလက်အုပ်ချီရတာလားလို့လူဘိုးကလက်အုပ်ချီရတာလားလို့ဒါမျိုးရှိလေးစားမှုဆိုတဲ့နေရာမှာအများကြီးရှိပါတယ်ဗျာတိတိအများကြီးနေခဲ့ရတာမရတော့ဘူးလို့တော့မြင်တာဘလို့ဘလို့ဗျာလေတရားတအားတက်ပြီးတော့ဒီမှာအတက်ဖော်လို့ဖောက်ကန်ယူဒီယူတက်တယ်လားလုံးလုံးမရောညနေမိုးချုပ်တယ်အဲ့လိုဖြစ်ပြန်နေ့တွေအများကြီးပါဖြစ်တယ်အဲ့လိုမျိုးတွေကြာကြီးခံရတာမကြာခဏလဲတော့မယ်လဲတော့မယ်အဲ့လိုမျိုးခုမခုနာမိတာနေရတော့မယ်တော့မထင်ဘူးမထင်တော့ဘူးเนาะတက်ပါတက်ပါတက်ပါရှင်ပြဒါလေးကိုစားမယ်စားပြီးရနဲ့ရီရီဘောဘာအင်းရီဘောဘာတောက်မယ်เนาะရီဘောဘာတောက်မယ်เนาะတောက်ပါမဟုတ်ဒါစားရမှာနည်းနည်းပဲကောင်းတယ်ရန်ကောင်းတယ်ဒီလိုနေရင်စားအလေးစားပြရနဲ့ပြီးွားရဆိုရင်ရေဘောဝတော့เนาะကြောက်လို့ရပြရေတာတော့မချုံနဲ့တင်เนาะတက်ပြကြောက်လို့ရတက်ပြတက်ရှိကြမှာပါဗျာရရတယ်ဖေရရတယ်ရှင်ပြဝင်တော့ကြောင်နေပြန်ကြွားတယ်ရှင်ပြဒီပါလေတောက်ကြတယ်တောက်ကြနောက်တစ်ပတ်ကအဲ့ဒီတစ်ပတ်ဒီတော့ဘုမဟုတ်ဘူးပြပြရတယ်ဗျာဒီတစ်ပတ်တောက်ကြဒါမျိုးတွေကြာသေးရအတိုင်းမနော်ကျွန်တော်ဒါတဲချီဒါကြောက်တယ်ဒါအဲ့ဒီထားနေပြီးတော့မှဆုံးကကြွားလို့များဆုံးဖုံးရလဲအစင်မပြေရပဲကျင်းရပြန်တော့လဲကောင်းအောင်နှလုံးသုံးလုံးတော့ဆင့်ပြီးတော့မှအောက်ပြီးတော့မှဖြစ်နေတယ်ဦးစင်းလေးခင်ဗျာရှိပြီးတော့မှသတင်းသုံးလာလားဆုံးကကြွားလဲခရင်ခရင်နဲ့တနာဖို့ကောင်းတယ်အေးတဲ့နေရာနဲ့ထိဘလို့မှမခံစားနိုင်နဲ့ဘုဒုက္ခ6နှစ်ရှိပြီတဲ့သူကသူတော်မှငါနေရပါတော့မလားဆိုတဲ့အတွေးမျိုးတွေနဲ့ရောဂါဝေဒနာတွေ6ချားစွာနဲ့ဖြတ်သန်းနေရတယ်အချိန်တခါတည်းနဲ့ပဲတော်တော်ကြီးကိုတူတက်ကောင်းမှုလာပြီ။ဆုံးလည်းဖုံးလို့ရပြီ။အောင်လည်းမအောင်တော့ဘူး။ညပဲအိမ်လည်းကောင်းကောင်းမှုမှုအိပ်ပြောသွားပြီ။ဆုံးကန်ကြွားလို့လည်းရပြီ။
จันทร์ก็จันทร์ดีแล้วมาดันไว้ไปตีพี่อ่ะมาเนี่ยมาดันวันดาเสียจีนุเสียก็มาเนี่ยยันตังอาทิตย์ละชิ้นนิดนึงอ่ะป้าจันทร์รู้ในยาจ่อแท้ราคาเลย300เรามาสิบาทนี่ซาดูว่านี่รูปานี่พี่เนี่ยดีตัวเลยมาปานพี่อ่ะจุไม่ได้นั่นแล้วလူပုဂ္ဂိုလ်တနေ့တနေ့ကို1000ကျော်မှရှိပါတယ်အားလုံးကိုကုမယ်ဆို2000ထက်မှရှိပါတယ်အဲ့လောက်ကြီးလဲကျွန်တော်လည်းမကုနိုင်ဘူးမကုနိုင်တော့အမျိုးတွေကို channel booking ရဲ့ chain လေးတွေပြီးလို့ပေါ့နော်ဒီခါလေးကျရင်ကျွန်တော်ကအဲ့လိုအပြင်ထွက်ထွက်ပြီး live လွှင့်တာရှိတယ်ကျွန်တော်အမျိုးတွေကိုအားပေးစကားပြောရင်းနဲ့ live လွှင့်တာရှိတယ်ပေါ့နော်အခုနောက်ပိုင်းကျတော့ live မလွှင့်အပြင်ထွက်ပြီးတော့ live မလွှင့်ခြင်းတော့တာစိတ်မကောင်းစရာတွေအများကြီးကျွန်တော်ထွက်ပြီးတွေ့ပြီးဆိုတော့စိတ်မကောင်းစရာတွေအများကြီးတွေ့နေရလို့တယောက်ကလာပြောတယောက်ကလာပြောတယောက်ကအကုန်ဒုက္ခခံစားနေရတဲ့ယောဂဝေဒနာလုံးဝမှဒါကျွန်တော်တို့ပြောမယ်ဆိုရင်ဘလို့မှမရတော့တဲ့အနေထားတွေနော်ဆိုတော့တယောက်ကကုညီလိုက်နောက်တယောက်အဲ့လိုဇက်တိုက်ဇက်တိုက်ကြောင့်လူတွေကအများကြီးလေဆိုကျွန်တော်လုံးဝအပြင်းထွက်ပြီး live မလွှင့်တော့တာကြခဲ့ဘူးဘာလို့ဆိုအမျိုးတွေပြောတဲ့စကားတွေကစိတ်မကောင်းစရာတွေစိတ်မကောင်းစရာဆိုတော့မခံစားနိုင်စရာတွေသူတို့ဖြစ်မဲ့သားငါဖြစ်လိုက်ရင်အေးရောဆိုတဲ့ဟာမျိုးအဲ့လိုမျိုးအမြဲတမ်းတွင်းပြီးသူတို့ကိုစားပေါ့နော်သူတို့ပေးကောင်းခြင်းနဲ့ဝီသွေးပြောတာမဟုတ်ဘူးသူတို့ဖြစ်မဲ့သားငါပြောချို့ကလေးမလေးတွေအပြူရွယ်လေးတွေစကားမပြောနိုင်ဘူးဟောသူဘယ်လောက်ပြောခြင်းနေလဲယောနင်းဒီ3နှစ်စကားပြောလိုက်ငါ3နှစ်အနေလိုက်နော်ငါ3နှစ်နင်းနေရာမှာနေမယ်ဟောနင်းငါနေရာမှာနေလိုက်နင်းစကားပြော3နှစ်အဲ့လိုပေးလဲလို့ရရင်ကောင်းမယ်လို့နော်မဖြစ်နိုင်ဘူးလေတွေးကြည့်ကြပါတော့သူ့ကိုကောင်းစေချင်တယ်နော်ဒါပေမဲ့ဒီလိုပါပဲပူကျွေးရှိတော့လည်းပဲဆက်ရတာပါပဲဒီသဘောလေးပါနော်အကျွေးရှိတော့လည်းဆက်ရတာပါပဲနော်ကဲတိုင်းထားပါတော့နော်ကျွန်တော်ဆက်လက်ပိုင်ဖြစ်ရမယ်အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြံဂါရွားပြုကျွန်တော်မျိုးတွေအားလုံးပဲတတ်ရှိလို့ကြားမှာကြပါစေဗျာ